င်္ဂလာပါခင်ဗျာ VOE TV Magazine စီစဉ်ကကြိုဆိုပါရစေ VOE မြန်မာပိုင်းရဲ့သတင်းပတ်ကုံ TV Magazine စီစဉ်ကို Washington DC ကနေထုတ်လွှင့်ပေးနေပါပါရှင်ဒီကနေ့သတင်းထောက်မှတ်စုအစီအစဉ်နဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးသွားပါမယ်ကုန်ဆုံးသွားတဲ့2020ပြည့်နှစ်ထဲမြန်မာနိုင်ငံမှာနိုင်ငံရေးစီးပွားရေးလူမှုရေးနဲ့ငြိမ်းချမ်းရေးကဏ္ဍပေါင်းစုံမှာထူးထူးခြားခြားကြုံရရတဲ့အဖြစ်အပျက်တွေနဲ့နောက်ဆက်တွဲအကျိုးဆက်အဖြစ်နဲ့2021ခုနှစ်ထဲကြုံရနိုင်တဲ့အလားအလာတွေကိုဒီသတင်းပတ်သတင်းထောက်မှတ်စုအစီအစဉ်မှာတင်ပြပေးခြင်းပါမြန်မာနိုင်ငံကအများပြည်သူကြံမာရေးအတွက်သိထားတဲ့ကိစ္စရပ်တွေကိုတော့လူလူနဲ့ကြံမာရေးအစီအစဉ်မှာတင်ဆက်ပေးသွားမှာပါအဲဒီနောက်မှာတော့ကမ္ဘာတစ်လောက်ခီးသွားအစီအစဉ်နဲ့ကမ္ဘာထူးခြားသတင်းတွေကိုပြောပြနေတဲ့ထူးခြားဆန်းပြသတင်းများအစီအစဉ်ကိုလည်းတင်ဆက်ပေးသွားမှာပါခင်ဗျာမင်္ဂလာပါရှင်ကုန်ဆုံးသွားတဲ့2020ပြည့်နှစ်ထဲမြန်မာနိုင်ငံမှာနိုင်ငံရေးစီးပွားရေးလူမှုရေးနဲ့ငြိမ်းချမ်းရေးကဏ္ဍပေါင်းစုံမှာထူးထူးခြားခြားကြုံရရတဲ့အဖြစ်အပျက်တွေနဲ့နောက်ဆက်တွဲအကျိုးဆက်အဖြစ်နဲ့2021ခုနှစ်ထဲကြုံရနိုင်တဲ့အလားအလာတွေကိုဒီသတင်းပတ်သတင်းတောက်မှတ်စုအစီအစဉ်မှာတင်ပြပေးခြင်းပါတယ်2020ခုနှစ်အတွင်းမြန်မာနိုင်ငံမှာထူးခြားဖြစ်စဉ်အနေနဲ့ပြောရမယ်ဆိုရင် COVID-19 ကာယရောဂါနဲ့နောက်ဆက်တွဲအကျိုးဆက်တွေလိုပဲပြောရပါလိမ့်မယ်ကမ္ဘာနိုင်ငံတော်တော်များများမှာကာယရောဂါကူးစက်မှုတွေကြုံနေရပြီးလအနေငယ်ကြာမက်စတာနှောင်းပိုင်းမှာပဲမြန်မာနိုင်ငံကိုပြည်ပကပြန်လာသူတအူးထံမှာပထမဆုံးချိန်ရောဂါပိုးစစ်ဆေးတွေ့ရှိအတည်ပြုခဲ့တာပါကာယရောဂါကြောင့်သေဆုံးသူတချို့အပါအဝင်အတည်ပြုလူနာ300ကျော်တဝိုင်းနဲ့အစောပိုင်းမှာကူးစက်မှုတွေတိတိတတ်တာမတွေ့ရခဲ့ပေမဲ့6လကျော်အကြာမှာပဲရခိုင်ပြည်နယ်ကနေတချို့ပြန်ပြင်းကူးစက်မှုပေါ်ပေါက်ခဲ့တာပါကိုဗစ်ဒုတိယလိုင်းအစပြုခဲ့တဲ့ရခိုင်ပြည်နယ်အပြင်စီးပွားရေးအချက်အချာရန်ကုန်တိုင်းနဲ့ကူးစက်မှုများတဲ့ဒေသတွေမှာအိမ်ပြန်မထွက်ဖို့အမိန့်ထုတ်ရတဲ့အထူးကြုံရရပါတယ်။နောက်ပိုင်းမှာလည်းပြည်ရင်းပြည်ပလေရင်ခီးစဉ်တွေရနာခဲ့ရတာတွေတွာလာလှုပ်ရှားမှုတွေကိုကန့်သတ်ခဲ့ရတာတွေကြောင့်စီးပွားရေးမှာတိတိတတ်တတ်ရိုက်ခတ်ခဲ့ရပါတယ်။အဆိုအရကတော့ကာယရောဂါကြောင့်ထိခိုက်မှုတွေကိုကြားခံနိုင်မှုငွေကြေးအမြောက်များအကုန်ကြားခံစီစဉ်ထားပေမဲ့လည်းမြန်မာနိုင်ငံရဲ့စီးပွားရေးဟာပြီးခဲ့တဲ့ဘဏ္ဍာနှစ်မှာတိုးတက်မှုနှုန်း 6.8% ခန့်နှုန်းရှိရာကနေဒီနှစ်မှာ 7.8% ခန့်နှုန်းကိုကျဆင်းသွားကြောင်းကမ္ဘာ့ဘဏ်ကပြောဆိုထားပါတယ်။ကာယရောဂါကြောင့်ထိတွေ့ဆက်ဆံမှုတွေနဲ့လူစုလူဝေးရှောင်ရမယ့်အချိန်မှာပဲနိုဝင်ဘာ10ရက်နေ့ရွေးကောက်ပွဲကိုကျင်းပခဲ့ရမှာမဲယုံတာဝန်ကျသူတွေအပါအဝင်နောက်ဆက်တွဲကူးစက်မှုတွေလည်းတိုးလာခဲ့ပါတယ်။ယောဂကူးစက်မှုတွေဟာအိန္ဒိယချင်းထိုင်းနဲ့တရုတ်နိုင်ငံနဲ့ဆက်တွေကိုပါကျုံလုံးပြန့်နှံ့ခဲ့တာတွေရှိခဲ့တဲ့အတွက်သက်ဆိုင်ရာနိုင်ငံတွေကသွားလာဝင်ထွက်မှုတွေနဲ့ကုန်သွယ်မှုတွေကိုပါတင်းတင်းကြပ်ကြပ်ကန့်သတ်တာတွေလည်းရှိခဲ့ပါတယ်။ကိုဗစ်ယောဂကြောင့်သေဆုံးသူ2000ကျော်နဲ့ကူးစက်သူအတည်ပြုလူနာပေါင်း3000ကျော်ရှိနေတဲ့မြန်မာနိုင်ငံမှာနှစ်ကုန်ပိုင်းမှာအိမ်ပြန်မထွက်ရအမိန့်ထုတ်ပြန်ထားတာတော်တော်များများကိုပြန်ရုပ်သိမ်းလိုက်သလိုပြည်ရင်းလေရင်ခီးအစဉ်တွေကိုလည်းပြန်လည်ပြည့်စွက်ခွင့်ပြုလိုက်တဲ့ကန့်သတ်ချက်တွေနဲ့ရှော့ပေါ်ပေးခဲ့တာပါ။ကယ်ယောဂါကာကွယ်ဆေးရဖို့ကိုလည်းအိန္ဒိယချင်းအိန္ဒိယနိုင်ငံနဲ့တာဝန်ရှိသူတွေဆွေးနွေးညှိနှိုင်းပြီးလာမယ့်မတ်လအလောက်မှာကယ်ယောဂါတိုက်ဖြတ်ရေးမှာရှေ့တန်းကနေဆောင်ရွက်နေတဲ့ကျန်းမာရေးဝန်ထမ်းတွေကိုဦးစားပေးထိုးနှံပေးနိုင်မှုရည်ရွယ်ထားတယ်လို့လည်းတာဝန်ရှိသူတွေကပြောဆိုထားကြပါတယ်ရှင်။ကျွန်မကတော့စုစုပါမြန်မာနိုင်ငံမှာ2020ပြည့်နှစ်တဲ့ကျင်းပတဲ့ရွေးကောက်ပွဲမှာကပေးကာလစိန်ခေါ်မှုတွေနဲ့အတူနိုင်ငံရေးအရာအခြေတင်ဖြစ်စရာတွေလည်းကြုံခဲ့ရတာပါကိုဗစ်ကပ်ရောဂါကူးစက်မှုတွေတကြော့ပြန်များလာချိန်မှာပဲလွေမှာ၈ရက်နေမှာစီစဉ်ထားတဲ့အတိုင်းကျင်းပခဲ့တဲ့ရွေးကောက်ပွဲလုပ်ငန်းစဉ်ပေါ်တက်မရွန်နဲ့နိုင်ငံရေးပါတီတချို့ရဲ့ဝေဖန်မှုတွေကိုလည်းတောက်လျှောက်လို့တွေးခဲ့ရပါတယ်ရွေးကောက်ပွဲအကြိုကာလမှာပဲရွေးကောက်ပွဲကော်မရှင်နဲ့အစိုးရရဲ့ပြင်ဆင်မှုတွေအားနည်းတာတွေတွေ့တဲ့အကြောင်းတမရောကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းကအမှတ်ချက်ပေးခဲ့တာပါအစိုးရဘက်ကလည်းတမရောကရွေးကောက်ပွဲလုပ်ငန်းစဉ်မှာဆော့ဖတ်တဲ့လုပ်ရက်တစ်ခုအနေနဲ့တုံ့ပြန်ခဲ့တာကြောင့်အခြေတင်ဖြစ်စရာတွေလည်းကြုံခဲ့ရပါတယ်ရွေးကောက်ပွဲတွေကျင်းပတာမှာတော့လွတ်လပ်မြောက်တာတဲ့အခြေအနေတွေမရှိဘူးဆိုပြီးတမရောနဲ့အေအေရခိုင်လက်နက်ကိုင်တပ်ဖွဲ့တို့ကြားတိုက်ပွဲတွေဖြစ်နေတဲ့ရခိုင်ပြည်နယ်အပါအဝင်ပြည်နယ်နဲ့တိုင်း6ခုကမဲဆန္ဒနယ်မြေတချို့မှာရွေးကောက်ပွဲကျင်းပမဲ့အစီအစဉ်တွေကိုကော်မရှင်ကဖျက်လိုက်တာကြောင့်မဲဆန္ဒရှင်တပ်တန်းကျော်မဲပေးခွင့်မရခဲ့ကြပါဘူး။ကယောဂါကာလမှာကျန်းမာရေးလမ်းညွန်ချက်တွေနဲ့အညီရွေးကောက်ပွဲကျင်းပနိုင်မှုစီစဉ်ခဲ့ပေမဲ့ရွေးကောက်ပွဲမတိုင်ခင်စီယုံရေးလုပ်ငန်းတွေနဲ့ရွေးကောက်ပွဲကာလမှာလူစုလူဝေးနဲ့ထိတွေ့ဆက်ဆံမှုတွေရှိခဲ့တာကြောင့်ဝေဖန်စရာတွေကြုံခဲ့ရပါတယ်။တရုတ်နိုင်ငံနေဆက်မျိုးရွှေလီမာလဲအာဏာရအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကိုထောက်ခံတဲ့လှုပ်ရှားမှုမှာမြန်မာနိုင်ငံသားယာနဲ့ချီပါဝင်ခဲ့တာကြောင့်တရုတ်အာဏာပိုင်တွေကအရေးယူခဲ့တဲ့အထည်လည်းဖြစ်ခဲ့ရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းမှာမဲလက်မှတ်နဲ့မဲယုံသုံးပစ္စည်းတွေကိုပို့ဆောင်တဲ့ကားတစ်စီးကိုရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS ကပ
ရစ်ခတ်ခဲ့တာရခိုင်ပြည်နယ်မှာ NLD လွတ်တော်ကိုယ်စားလှယ်လောင်း၃ဦးကိုအေးအေးရခိုင်လက်နက်ကိုင်အဖွဲ့ကဖမ်းဆီးခဲ့တာရွေးကောက်ပွဲနောက်ပိုင်းမှာလည်းကြောင်မဲမြို့နယ်မှာ NLD ပါတီအနိုင်ရကိုယ်စားလှယ်ဦးထိုက်စွာပြစ်ခတ်တပ်ဖြတ်ခံခဲ့ရတာအပဝင်လုံခြုံရေးအရာချင်းချောက်မှုတွေလည်းရှိခဲ့ပါတယ်အဓိကအတိုက်ခံနိုင်ငံရေးပါတီတစ်ခုဖြစ်တဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီအပါအဝင်နိုင်ငံရေးပါတီတချို့ကတော့ရွေးကောက်ပွဲမှာမဲမက်တမာမှုတွေမမျှတတဲ့လုပ်ရက်တွေရှိခဲ့တဲ့ဆိုပြီးကန့်ကွက်ခဲ့တာတွေလည်းရှိခဲ့ပါတယ်။တက်မတော်ကလည်းရွေးကောက်ပွဲနောက်ပိုင်းမှာပဲတက်မတော်သားတွေနဲ့မိသားစုဝင်တွေမဲပေးခဲ့ကြတဲ့မဲဆန္ဒနယ်မြေတွေကရွေးကောက်ပွဲလုပ်ငန်းစဉ်မှာအားနည်းချက်တွေရှိခဲ့တဲ့အကြောင်းပြောဆိုခဲ့ပါတယ်။ဒါပေမဲ့လည်းရွေးကောက်ပွဲဟာခြေဘူးရအဖြစ်ငြင်းငြင်းကြမ်းကြမ်းနဲ့လွတ်လပ်မြတ်တမှုရှိတဲ့အကြောင်းပြည်တွင်းပြည်ပရွေးကောက်ပွဲစောင့်ကြည့်အကဲခတ်သူတွေကတုံ့တက်ကြပါရယ်ရွေးကောက်ပွဲမှာကြိုတင်ခမန်းထားတဲ့အတိုင်းအာနာယ NLD ပါတီကအများစုအနိုင်ရကြောင်းလဲကော်မရှင်ကကြေညာထားပါရယ်ရှင်ကျမမေခါပါရခိုင်ပြည်နယ်မှာတော့2020တနှစ်လုံးနီးပါအဲရခိုင်လက်နက်ကင်ဖွဲ့နဲ့တပ်မတော်ကြားတိုက်ပွဲတွေပြင်းထန်ခဲ့တာကြောင့်တင်းနေရှိတဲ့ဒေသခံတွေလည်းနေရာဆုံးခါတင်းချောင်းနေကြပါတယ်တိုက်ပွဲတွေကြားကလေးငယ်တွေပါဝင်အရာသာထိခိုက်သေးဆုံးမှုတွေကြောင့်ကုလသမဂ္ဂပါဝင်နိုင်ငံတကာအသိုင်းအဝိုင်းကစိုးရိမ်တဲ့သဘောထားတွေလည်းထွက်ပေါ်ခဲ့ပါတယ်လက်နက်ကင်တိုက်ပွဲတွေကြောင်းလုံခြုံရေးစိတ်မရှာရတဲ့အတွက်နိုဝင်ဘာလ10ရက်နေ့ကရွေးကောက်ပွဲကျင်းပရမှာရခိုင်ပြည်နယ်မြောက်ပိုင်းကမြို့နယ်ကိုခုနဲ့ကျေးရွာအုပ်စုတချို့မပါဝင်ခဲ့တာဟာလေ2020ပြည်နှစ်ထဲရခိုင်ပြည်နယ်မှာထူးခြားမှုဖြစ်တွေ့ခဲ့ရတာပါဒါပေမဲ့လည်းဂျပန်ဆိုရရဲ့ထူးတန်တမန်ဆာဆာကာဝါကရောင်းဝင်စစ်ဆတ်ပေးခဲ့တဲ့နောက်မှာတော့ရခိုင်ပြည်နယ်မှာရွေးကောက်ပွဲတွေပြန်ကျင်းပနိုင်ရဲ့အလားအလာတွေလည်းထွက်ပေါ်လာပါတယ်တမ်တော်နဲ့တိုက်ပွဲတွေပြင်းထန်ဖြစ်နေတဲ့အဖွဲ့ကလည်းရွေးကောက်ပွဲကျင်းပနိုင်မယ့်ရှင်တွေဖန်တီးဖို့ကန့်လန့်လိုက်တယ်လို့စစ်တပ်ကလည်းကန့်လန့်ချက်ကိုလက်ခံခဲ့တာကြောင့်နှစ်ကုံပိုင်းရခိုင်ပြည်နယ်မှာလက်နက်ကင်မီးပခတ်တွေရပ်ဆေးတော့ခဲ့ပါတယ်တမ်တော်နဲ့အဖွဲ့ကြားတိုက်ရိုက်ဆွေးနွေးတာတွေလည်းရှိခဲ့တာကြောင့်ရခိုင်ပြည်နယ်မှာရွေးကောက်ပွဲမဖြစ်ခဲ့တဲ့နေရာတွေမှာပြန်ကျင်းပနိုင်ဖို့နဲ့ငင်းချမ်းရေးပေါ်မျှော်လင့်ချက်တွေလည်းထပ်ပေါ်လာပါတယ်ဒါပေမဲ့လည်းအဖွဲ့နဲ့ဆွေးနွေးမှုမှာအစိုးရကပါဝင်တာမတွေ့ရတော့လို့အာဏာရ NLD မျိုးသားဒီမိုကရေစီဖွဲ့လျှောက်ကလွှတ်တော်ကိုယ်စားလှယ်လောင်းတွေကိုအဖွဲ့ကပြန်လွှတ်ပေးဖို့လည်းတောင်းဆိုထားပါတယ်ဒီလိုရှင်နေမျိုးမှာပဲရခိုင်ပြည်နယ်မှာရွေးကောက်ပွဲတွေကိုဒီနေ့မကွန်ခင်ပြန်လည်ကျင်းပပေးနိုင်ဖို့အဖွဲ့ရဲ့တိုက်တွန်းချက်ဟာလက်တွေ့ဖြစ်လာနိုင်ဖို့အလားအလာတွေမျှင်မြင်နေတယ်လို့ဆိုရမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တက်နိုင်ပါ NCA လမ်းကြောင်းရဆိုင်သွားရတဲ့အခြေအနေကနေဒီကနေ့ဆိုရင်27ရာစုပင်လုံးကြီးလာကကိုကျင်းပနိုင်တဲ့အနေအထားကိုရောက်လာပါပြီမြန်မာနိုင်ငံရေးမှာအဓိကကျတဲ့ငင်းချမ်းရေးလုပ်ငန်းစဉ်ဟာ2020ပြည့်နှစ်မှာအတဲအကျတွေနဲ့ရောထွေးနေခဲ့ပြီးနှစ်ကုန်ပိုင်းမှာတော့မျှော်လင့်ချက်တချို့ကိုလည်းတွေ့ရပါတယ်။ COVID ကာယောဂါကြောင့်ငင်းချမ်းရေးဆွေးနွေးမှုတွေမှာအကန့်အသတ်တွေရှိခဲ့တယ်လို့တိုင်းရင်းသားဒေသတွေမှာလည်းလက်နက်ကင်ပြိပခတွေပြင်းထန်ခဲ့တာကြောင့်မျှော်လင့်ချက်တွေမှေးမိန်ခဲ့ပေမဲ့နိုဝင်ဘာလ10ရက်နေ့ရွေးကောက်ပွဲနောက်ပိုင်းမှာတော့တနှစ်လုံးတိုက်ပွဲတွေပြင်းထန်ခဲ့တဲ့ရခိုင်ပြည်နယ်မှာမမျှော်လင့်ဘဲတနက်တန်တွေတိတ်သွားခဲ့တာတွေ့ရပါတယ်။အထူးသဖြင့်အစိုးရကအကြမ်းဖက်အဖွဲ့အစည်းဖြစ်တက်မှတ်ထားပြီးတမ်ဘရော်နယ်လည်းတိုက်ပွဲတွေအပြင်းထန်ဖြစ်ခဲ့တဲ့ AA ရခိုင်လက်နက်ကိုင်အဖွဲ့နဲ့ဆွေးနွေးမှုတွေကနေအပြည့်အစာချုပ် NCA လက်မှတ်မရေးထိုးသေးတဲ့တရုတ်မြန်မာနယ်စပ်ကလက်နက်ကိုင်အဖွဲ့တွေပါနိုင်ငံရေးစပွဲဝိုင်းမှာပါဝင်လာနိုင်တဲ့မျှော်လင့်ချက်တွေလည်းအားကောင်းလာပါတယ်COVID ကာယောဂါကြောင့်အကန့်အသတ်တွေရှိနေတဲ့ကြမ်းပါပဲနှစ်နှစ်ကျော်ကြာရပ်ဆိုင်းနေတဲ့ပြည်ထောင်စုငင်းချမ်းရေးညီလာခံ27ရာစုပင်လုံးရုဒ္ဓအစည်းအဝေးကိုကျင်းပနိုင်ခဲ့တာဟာလေအလားအလာကောင်းတစ်ခုလို့ဆိုရမှာပါဒီညီလာခံမှာပြည်ထောင်စုသဘောတူစာချုပ်အစိတ်ပိုင်း၃ကိုချမှတ်နိုင်ခဲ့တာကြောင့်အနာဂတ်ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးအခြေခံအုတ်မြစ်ဖြစ်လာနိုင်တယ်လို့လည်းတွက်ဆနေကြပါတယ်ဒီအခြေအနေတွေကြောင့်ရှေ့လာမယ့်2021ခုနှစ်ထဲမှာ NCA အပြည့်အစာချုပ်ကိုအခြေခံတဲ့ပြည်ထောင်စုငင်းချမ်းရေးညီလာခံ27ရာစုပင်လုံးမှာလက်နက်ကင်အင်အားစုတွေအားလုံးပါဝင်လာနိုင်ပြီးငင်းချမ်းရေးအလားအလာကောင်းတွေထွက်ပေါ်လာနိုင်တယ်လို့လည်းခန့်မှန်းနေကြပါတယ်။တစ်ချိန်တည်းမှာပဲမြန်မာနိုင်ငံမှာဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ပေါ်ဆောင်ရေးအတွက်အဓိကအဟံတားတစ်ခုအဖြစ်ပြောနေကြတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဟာလည်းလွတ်တော်အတွင်းမှာရောငင်းချမ်းရေးဆွေးနွေးပွဲတွေမှာပါအဓိကအာရုံစိုက်မဲ့ကိစ္စတစ်ခုဖြစ်လာနိုင်တဲ့အလားအလာတွေလည်းရှိနေပါတယ်ခင်ဗျာကျွန်တော်မိုးစော်ပါအခုတစ်ခါတော့တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတဲ့လူလူနဲ့ကျမရဲ့အစီအစဉ်အလဲအရောက်ပါပြီဟုတ်ပါတယ်အများပြည်သူလူထုအတွက်ကျမကြီးပညာပေးအကြောင်းအရာတွေကိုအပတ်စဉ်တင်ပြနေတဲ့နေ့ဆက်ပေးနေတာပါကျမကြီးနဲ့အညီဘယ်လိုကျင့်ကြံနေထိုင်ရမလဲဘယ်လိုကျမကြီးဘူးသူဒ္ဓတွေသိထားတင်တယ်လဲဆိုတာလူထုနဲ့ကျမကြီးအစီအစဉ်မှာဒေါက်တာတန်းစောပြောပြပါလိမ့်မယ်ခင်ဗျာ COVID-19 ကူးစက်ခံရတဲ့သူတွေထဲမှာနောက်ဆက်တဲ့ဆိုးကျိုးတွေကိုပြင်းပြင်းထန်ထန်တွေ့ကြုံခံစားရတဲ့သူတွေရှိတယ်လို့နောက်ဆက်တဲ့ဆိုးကျိုးတိတိတသာမခံစားရဘဲယောဂပျောက်ကင်းသွားတဲ့သူတွေကိုလည်းတွေ့မြင်နေရပါတယ်
ပြင်းထန်တဲ့နောက်ဆက်တွဲဆိုးကျိုးခံစားရတဲ့သူတွေကိုလေးလာဆန်းစစ်ကြည့်လိုက်ရင် NCD လို့ခေါ်တဲ့မကူးဆက်တဲ့ယောဂအခန်းတစ်ခုခုရှိထားတဲ့သူတွေဖြစ်နေတာကြောင့် NCD ယောဂတွေမဖြစ်အောင်ပူပြီးအားစိုက်လှုပ်ဆောင်ဖို့အရေးကြီးလာတယ်လို့ဝါရင်ကျန်းမာရေးသတင်းအယ်ဒီတာတူဖြစ်သူဒေါက်ထွေးစီမန်းကအခုလိုပြောပါတယ်။ကင်ဆာအမျိုးမျိုးကိုလိုက်ကြည့်တဲ့ကံမှာအဲ့လူတွေရဲ့ medical history ကိုကြည့်တဲ့ကံမှာ smoking history ပေးတော့တွေ့ရတယ်။နောက်ဆေးလေးတော့တာလို့ပြောတယ်။အဲ့တော့ဒီဆေးလေးနဲ့ဆေးရွက်ကြီးတဲ့သုံးဆွဲခြင်းဒီကင်ဆာအားလုံးလူသားမှာဖြစ်တဲ့ကင်ဆာအားလုံးညီပါကိုနော်အဖြစ်များသောကစားတွေအားလုံးတို့ကိုဖြစ်စေသောအဓိကအကြောင်းငင်ကံကဆေးလေးနှစ်ဆေးရွက်ကြီးဖြစ်နေပါတယ်။အဲ့တော့ဒီဆေးလေးနှစ်ဆေးရွက်ကြီးကိုထိန်းချုပ်ဖို့ဆိုတာကကျွန်တော်တို့ကအထက်ခွန်းသုံးတက်ခွန်းလုတ်တဲ့နဲ့လုတ်ဖြစ်တယ်။ဘာကြောင့်လဲဆိုတော့သူ့ကြောင့် NCD မဖြစ်တော့ဘူး။သူ့တော့သူ့သုံးဆဲတဲ့ကြောင့် NCD မဖြစ်တော့ဘူး။ NCD မဖြစ်တဲ့ပြတော့ pandemic ကိုလည်းကာကွယ်ရရောက်။နော် pandemic ကြောင့်ပြေဆိုးနေတဲ့ငုံကကာကွယ်ရောက်သွားတယ်။နှလုံးသွေးတို့စီးကျုံတဲ့ကင်ဆာယောဂါတွေလိုမျိုးမကူးဆက်တဲ့ NCD ယောဂါတွေဖြစ်အောင်တွန်းအားဖြစ်စေတဲ့အကြောင်းအရာတွေထဲမှာဆက်လိနဲ့ဆေးရွက်ကြီးစားသုံးမှုကလည်းအကြောင်းတရအနေနဲ့ပါဝင်နေတာပါ။အာရှနဲ့ပစိဖိတ်ဒေသမှာဆက်လိနဲ့ဆေးရွက်ကြီးသုံးဆွဲမှုရောနဲ့ကြားဆင်အောင်လှုံ့ဆော်ဖို့ UA ဖွဲ့စည်းထားတဲ့ APK အဖွဲ့ရဲ့လှုံ့ရှားဆောင်ရွက်မှုအနေနဲ့အာရှပစိဖိတ်ဒေသကမြို့ကြီးတွေမှာဆက်လိဆေးရွက်ကြီးနဲ့ e-cigarette သုံးဆွဲမှုရောကြအောင်ဆောင်ရွက်လျက်ရှိပြီး e-cigarette ကြော်ညာတွေနဲ့အယောင်ဖြစ်တဲ့မှုတွေကိုလည်းပိတ်ပင်တားဆီးနိုင်မှုအတွက်စူးစမ်းလှုံ့ဆော်လျက်ရှိတယ်လို့ဒေါက်ထွေးစီမန်းကအခုလိုရှင်းပြပါရစေ။နောက်ပိုင်းလူငယ်တွေအပေါ်မှာဒီတိုဘက်ကိုအင်ဒပ်စထရီလို့ခေါ်တဲ့ဆေးလေးဆေးရည်ထုတ်လုပ်ရေးလုပ်ငန်းရေးပေါ့လေဟိုလွယ်ဆုံးပြောရရင်တော့ secret company ပေါ့နော်ဆေးလေး company secret company တွေဆေးရန်ထုတ်လုပ်တဲ့ company တွေကနေပြီးတော့ sponsor ပေးတာတွေနော်ငွေကြေးညီထောက်ပံ့ပေးတာတွေမျိုးရေးလုပ်ငန်းတွေမှာထုတ်လာတွေကိုဒီ sub national level လို့ခေါ်တဲ့ခုနတို့မြို့တော်တွေကနေပြီးတော့မြို့ကြီးအဆင့်အနာဂတ်တွေကလက်မခံဘူးခါပဲနော်လက်ခံပြီးတော့သူတို့ရဲ့ဥစ္စာကိုလက်ခံတဲ့နေသူတို့ခိုင်းတာလုပ်ရတယ်လေနော်အဲ့ဒါမျိုးတွေကိုလုတ်ဖြစ်အောင်ကျွန်တော်တို့ကဟိုမလုတ်ကြရေးပေါ့လေနော်အဲ့ဒါတွေပါပါတယ်အာရှပစိဖိတ်ဒေသကမြို့ကြီးတွေမှာဆက်လိနဲ့ဆေးရကြီးတုံးဆဲမှုရှော့ချရေးအတွက်ရည်ရွယ်လှုပ်ရှားနေတဲ့ APK အဖွဲ့ကြီးကို2016ခုနှစ်မှာစတင်တည်ထောင်ခဲ့တာဖြစ်ပြီးအာရှပစိဖိတ်ဒေသမြို့ကြီးများမဟာမိတ်အဖွဲ့မှာမြန်မာနိုင်ငံကနေပြည်တော်ရန်ကုန်နဲ့မန္တလေးမြို့ကြီးတွေကလည်းမဟာမိတ်အဖွဲ့ဝင်အနေနဲ့ပါဝင်တယ်လို့သိရပါတယ်အပိကအဖွဲ့နဲ့တူဆလိတ်နဲ့ဆေးရည်ကြီးတုံးဆဲမှုရှော့ချရေးလှူရှားဆောင်ရွက်ကြတဲ့နေရာမှာဒီနေ့မှာတော့နေပြည်တော်မြို့မှာအကောင့်ထဲဖော်ဆောင်ရွက်မှုတွေအကြောင်းကိုနေပြည်တော်မြို့တော်ဝင်ဖြစ်သူဒေါက်တာမြို့အောင်ကတင်ပြဆွေးနွေးခဲ့တယ်လို့သိရပါတယ်။ဟိုမြန်မာနိုင်ငံဆိုကျွန်တော်တို့နေပြည်တော်เนาะနေပြည်တော်မြို့တော်ဝင်ကသူ့ရဲ့အောင်မြင်မှုတွေဖော်ဆောင်ချက်တွေကိုနေပြည်တော်မြို့တော်ကကိုယ်တိုင်တင်ပြသွားတယ်။ဟောတကားဟိုအင်ဒိုနီးရှားနိုင်ငံဆိုအများကြီးပဲမြို့လေးတွေเนาะမြို့လေးတွေကျွန်တော်မြို့တော်မဟုတ်ပဲနဲ့ဟိုမြူဂျီအစင်းရှိတဲ့နိုင်ငံတွေ3-4ပြီးတော့ပါတယ်เนาะနောက်တကနီပေါ်ကလည်းပါတယ်နောက်တကဂျီမော်ဒက်စတီကလည်းပါတယ်ကိုဗစ် -19 ကူးစက်ပြန့်နှံ့မှုကပ်ယောဂဖြစ်တဲ့အချိန်မှာမကူးဆက်တဲ့ NCD ယောဂရှိတဲ့သူတွေဟာကိုဗစ် -19 ယောဂရဲ့နောက်ဆက်တဲ့ဆူကျူတွေကိုပြင်းပြင်းထန်ထန်ခံစားကြရတာကိုတင်ပြရတာကြောင့် NCD ယောဂဖြစ်စေတဲ့အကြောင်းအရာတွေကတခုဖြစ်တဲ့ဆက်လိုက်တဲ့ဆေးရည်ကြီးသုံးဆဲမှုကိုရော့ကြအောင်ဆောင်ရွက်ပေးဖို့ကလည်းအရေးကြီးတဲ့လှုံ့ဆော်ချက်တခုဖြစ်တဲ့အကြောင်းတင်ပြလိုက်တာဖြစ်ပါတယ်ကျွန်တော်တန်းဆိုပါကဘာတော်ကဤသောအစီအစဉ်ကိုအခုဒီဆက်ပြီးကြအောင်နားလောင်ရေဟုတ်ကဲ့ပါကုသိန်းထာယုရှင်ကဘာပေါ်ကစိတ်ဝင်စားစရာအချင်းကရအနေအရရင်ကျေးမှုအထိမ့်မှအဆောက်အဦတွေဒေတာအမျိုးစုံကပွဲတော်တွေကဘာလူမျိုးစုံရဲ့မတူညီတဲ့ delay တွေနဲ့တူတူချာချာပြလိုက်တွေလိုမျိုးတွားရောက်လဲပတ်တဲ့နေရာတွေကိုပြောပြပေးနေတာပါရှင်ကဘာတော်ကဤသောအစီအစဉ်ကနေမဆုမြတ်မွန်တဲ့အတူခီးထွက်ကြရအောင်ပါ2020ခုနှစ်ကတော့တကဘာလုံးကခီးသွားလုပ်ငန်းတွေအတော်လေးထိခိုက်တဲ့နှစ်ဖြစ်ပါတယ်ကိုဗစ်ကရောဂါကြောင့်ကဘာလက်ခီးသွားဧည့်သည်တွေနဲ့ပုံမှန်စီကားတက်ဝင်နေတဲ့မြို့တွေအခုတော့အတော်လေးခြောက်ကပ်နေပါတယ်မြန်မာနိုင်ငံအပါအဝင်အာရှဒေသကခီးသွားလုပ်ငန်းတွေလည်းအတော်လေးထိခိုက်နေတာပါနွေရာသီအိုလံပစ်ပွဲတော်ကျင်းပဖို့စီစဉ်ထားပြီးမှနောက်ဆုတ်လိုက်ရတဲ့ဂျပန်နိုင်ငံကတော့အဆိုးဆုံးပါအိုလံပစ်ပွဲတော်ကာလနိုင်ငံပေါင်းစုံကလာကြမဲ့ဧည့်သည်တွေအတွက်ပြင်ဆင်ထားတဲ့လုပ်ငန်းတွေအလုံးဖျက်ခဲ့ရတာကြောင့်စီးပွားရေးထိခိုက်ဆုံးရှုံးမှုတွေကမနည်းလာပါဘူးအိုလံပစ်ပွဲတော်ကို2022ခုနှစ်ထဲမှာကျင်းပမယ်လို့အခုမှန်းထားပေမဲ့နိုင်ငံတကာဧည့်သည်တွေလာခွင့်ရမရဆိုတာကတော့အခုချိန်ထိအတိအကျမပြောနိုင်သေးပါဘူး။ COVID ကြောင့်လေယာဉ်ခရီးသွားလာမှုတွေတိတိတသာထိခိုက်နေချိန်မှာထိုင်ဝမ်လေကြောင်းလိုင်းတစ်ခုကတော့ Flights to Nowhere ဆိုတဲ့ခရီးစဉ်နဲ့ခရီးထွက်ရှင်သူတွေစိတ်ကျေနပ်အောင်လှုပ်ပေးခဲ့ပါတယ်။ထိုင်ဝမ်ကျွန်းနဲ့ဂျပန်ကကျွန်းတစ်ခုကိုလေယာဉ်ပေါ်ကနေရှုခင်းအလှကြည့်နိုင်အောင်လို့ခရီးစဉ်လှုပ်ပေးထားတာကတော့ထိုင်ပေမြို့အခြေဆိုင် Starlux ဆိုတဲ့နိုင်ငံတကာလေကြောင်းလိုင်းမှာလေယာဉ်ခရီးစထွက်တဲ့နေရာနဲ့ဆက်ရောက်တဲ့နေရာအတူတူပဲမြေခီးတွေအနေနဲ့လေယာဉ်စီးခရီးထွက်တဲ့ဆိုတဲ့အတွေ့အကြုံမျိုးရနိုင်ကြမှာဖြစ်ပါတယ်။စင်ကာပူနိုင်ငံကချန်ဂီလေဆိပ်မှာလည်း
စင်ကာပူလေကြောင်းလိုင်းက A380 နှစ်ထပ်လေယာဉ်ကြီးစီးတဲ့အတွေ့အကြုံရအောင်လုပ်ပေးခဲ့ပါတယ်။ကိုဗစ်ကြောင့်လေယာဉ်စီးခီးမထွက်နိုင်သူတွေ၊ကိုဗစ်မဖြစ်ခင်အချိန်တွေကလေယာဉ်ပြန်စီးရတဲ့ခံစားမှုမျိုးရအောင်လို့ The Restaurant A380 at Changi စားတောက်ဆိုင်မှာပြင်ဆင်ထားပါတယ်။ It allows us a chance to engage with our customers. ဒီခီးစဉ်နဲ့ရှိတာဖြစ်နေခြင်းမျိုးမှာကျွန်တော်တို့ခီးစဉ်တွေနဲ့ဆက်သွယ်ပြတ်မသွားအောင်လုပ်တဲ့နည်းတစ်ခုဖြစ်ပါတယ်။လေယာဉ်ခီးသွားလာမှုတွေမြန်မြန်ပြန်ရှိလာမယ်လို့တော့မျှော်လင့်နေပါတယ်။စင်ကာပူမှာဒါမကထိုင်းနိုင်ငံမှာလည်းအလားတူလေယာဉ်စီးအတွေ့အကြုံမျိုးရအောင်လုပ်ပေးထားတဲ့အပေါ်အားပေးသူတွေတိတ်ကိုများခဲ့တာပါလေယာဉ်ပြန်ပေါ်မှာစားတောက်ရတဲ့အရသာခံစားနိုင်အောင်လို့ Thai Airways လေကြောင်းလိုင်းကဘန်ကောက်ပြည်တော်မှာစားတောက်ဆိုင်တစ်ခုဖွင့်ခဲ့ပါတယ်လေယာဉ်စီးခီးသည်တွေထဲကပထမတန်းစားခီးသည်တွေအတွက်ကျွေးတဲ့အထူးဟင်းလျာတွေကိုဒီစားတောက်ဆိုင်မှာလာစားနိုင်ပါတယ် Thai Airways လေကြောင်းလိုင်းဌာနချုပ်ကစားတောက်ဆိုင်ကိုလေယာဉ်ပစ္စည်းအစိတ်အပိုင်းတွေတုံးပြီးတော့အသွင်ပြောင်းခဲ့တာပါလေယာဉ်စီးခီးထွက်ဖို့ခက်ခဲနေချိန်မှာအခုလိုမျိုးထူးထူးခြားခြားလှုပ်ပေးထားတာကိုဧည့်သည်တွေကသိကိုအကြိုက်တွေးကြပါတယ်။ COVID ကြောင့်နိုင်ငံတစ်ခုကနေတစ်ခုသွားရလာရကန့်သတ်ချက်တွေရှိနေချိန်မှာမဖြစ်မနေထွက်ကြတဲ့ခီးကလွဲလို့အပျော်ခီးအပန်းဖြေခီးထွက်သူတွေမရှိသလောက်ပါ။ဒါကြောင့်နိုင်ငံသားကိုသွားစရာမလိုပဲကမ္ဘာအထင်ကြီးနေရာတွေကို online ပေါ်ကနေသွားနိုင်အောင်ဖန်တီးထားတဲ့ virtual tour တွေရေးပန်းစားလာပါတယ်။ကမ္ဘာအထင်ကြီးပြတိုက်ကြီးတွေတာမကတချို့မျိုးတွေကအဲ့ဒီအသွားများတဲ့နေရာတွေကို online ပေါ်ကနေတွားကြည့်နိုင်အောင်စီစဉ်ပေးထားကြပါတယ်။ဂျပန်နိုင်ငံကဖျော်ဖြေရေးကုမ္ပဏီ First Airlines ကလည်းနိုင်ငံသားခီးသွားခြင်းတွေတကယ်ခီးထွက်ရတယ်လို့ခန်းစားချက်မျိုးရအောင်လို့ Virtual Reality နည်းပညာနဲ့ဖန်တီးပေးထားပါတယ်။လေယာဉ်မြန်အတွင်းပိုင်းပုံစံလိုလှုပ်ထားတဲ့ခုံနေရာမှာထိုင်ပြီးတော့တကယ်လေယာဉ်မြန်စီးနေရတယ်လို့ဖြစ်အောင်လို့နည်းပညာနဲ့ဖန်တီးထားတာမို့ဝေဟင်ထဲရောက်နေတဲ့အတိုင်းပတင်းပေါက်အပြင်ကိုကြည့်လိုက်ရင်တိမ်တွေပြန့်နေတယ်လို့တော့မြင်ရတာပါ။ပေကုန်းမှမသွားပေမဲ့ဒီလေရင်ခရီးမဆခင်ခီးတွေတွေကိုအရေးပေါ်အခြေအနေကြုံလာရင်အသက်ကအင်ဂျီတွေအောက်ဆီဂျင်နှာခေါင်းဆီးတွေကိုဘလို့ဝှက်ရမလဲဆိုတာကိုတော့မှတကယ်လေရင်ခီးတွေမှာအတိပေးတယ်လို့ပြောပြပါသေးတယ်။ခီးတွေတွေအနေနဲ့ပထမတန်းစား first class ထိုင်ခုံတွေပေါ်ကနေပြင်သစ်အီတလီဟာဝိုင်နယူးယောက်စတဲ့မြို့တွေကို virtual reality မျက်မှန် VR goggle တွေတက်ပြီးတော့အရောက်သွားနိုင်ကြပါတယ်။コロナになってしまって海外旅行に行けなくなってしまったから、まあ、来られたりとか前にハワイを日体バンピーキー撤離してる人であくそも撤退んじゃろディゴラビハワイキーをバーチャル登場してあれとエデ妙にティティタタ見らら追やばれトゥルコンプニーがあくろバーチャルリアリティニピニャねキーズワ労官を2016年てがさげたば2020年にコビッドがヨガさびなおばいまろဘူကင်က90ရာခိုင်နှုန်းလောက်မြင့်တက်သွားတယ်လို့ကုမ္ပဏီဥက္ကဋ္ဌကပြောပါတယ်။တကယ်ခီးသွွားသလောက်အကုန်အကျမများသလိုအချိန်လည်းမပေးရတဲ့အခုလိုမျိုး virtual ခီးသွွားလုပ်ငန်းတွေကနိုင်ငံတော်တော်များများမှာပို့ပြီးတော့ခက်စားလာနေပါတယ်။ COVID ကရောဂါကြီးကြောင့်လူတွေရဲ့နေမှုထိုင်မှုပုံစံတွေပြောင်းလဲသွားတာနဲ့အတူအပန်းဖြေခီးသွွားတဲ့ပုံစံတွေလည်းပြောင်းလဲသွားပါတယ်။အတော်များများကကိုယ့်အတွက်လုံခြုံဘေးကင်းတယ်လို့ယုံကြည်တဲ့နေရာတွေမှာအေးအေးဆေးဆေးအနားယူတဲ့ staycation လုပ်တာမျိုးတွေတိတ်ကိုခက်စားလာပါတယ်။အမေရိကမှာဆိုရင်ချက်ပြုတ်စားတောက်နိုင်တဲ့မိဖို့ကြောင့်နဲ့အိယာတွေပါတဲ့နောက်တွဲရင် RV ကားတွေကိုဝယ်သူငှားသူတွေပုံများလာပါတယ် recreational vehicle လို့ဆိုတဲ့အတိုင်းကားနဲ့တကူတော့ဒါမှမဟုတ်ရင်ကိုမိသားစုပဲတီးသန့်အပန်းဖြေခီးထွက်နိုင်တာမို့ကယ်လီဖိုးနီးယားပြည်နယ်က North RV Center အယောင်ဆိုင်မှာဆိုရင် RV ကားအယောင်နှစ်ဆတက်သွားတယ်လို့ဆိုပါတယ် so you could take an RV go away with your familyand stay out in စတေးချနားနေတဲ့နေရာတွေစီကိုမိသားစုလိုက်ခီးထွက်တာပဲဖြစ်ဖြစ်ကိုတယောက်တည်းတိုးရဲသွားပြီးတော့နားယူတာပဲဖြစ်ဖြစ် RV နောက်တွဲရင်တွေကိုယူသွားလို့ရတယ်လေဒါကြောင့်မလို့ဒီလုံငန်းကတိတ်ကိုအလုပ်ဖြစ်နေပါတယ်ကိုဗစ်ကရောဂါအန္တရာယ်ကြီးရှိနေပေမဲ့ဒီအန္တရာယ်ကြားမှာကို့အတွက်အရေးပါတဲ့ကိစ္စတွေကိုဘလို့နီးလန်းနဲ့လုံနိုင်မလဲဆိုတာကိုလူတွေကနီးလန်းရှာလာကြတာပါဒီကမ္ဘာလုံးမှာအထင်အားနေတဲ့ဟိုတယ်နဲ့ခီးသွားလုပ်ငန်းသားမကသူတို့နဲ့ဆက်ဆက်နေတဲ့လုပ်ငန်းတွေအားလုံးလည်းနလန့်ထူနိုင်အောင်လို့ဘလို့လုပ်မလဲဆိုတဲ့နီလန်းသက်တွေကိုရှာဖွေနေကြပါတယ်။တောင်ကိုရီးယားနိုင်ငံကရေပန်းစားတဲ့အပန်းဖြေနေရာတစ်ခုဖြစ်တဲ့နာမီအိုင်လန်ရဲ့အမှုဆောင်အရာရှိချုပ်ကတော့ကိုဗစ်ရောဂါကြားကအလုပ်ဖြစ်တဲ့ခီးသွွားလုပ်ငန်းမျိုးတွေလုပ်ဖို့အားလုံးစဉ်းစားလာကြတယ်လို့အခုလိုပြောပါတယ်။ဒါပေမဲ့ကအခုနဲ့ဒီ가족단위개인들이လာလေတဲ့ဧည့်သည်အရေးအတွက်နည်းသွားပေမဲ့ခီးသွွားလုပ်ငန်းအရေးအတွက်ပိုကောင်းလာပါတယ်။နောက်ကြရင်မိသားစုလက်ထွက်တဲ့ခီးမျိုးကိုယ်တိုင်လမ်းညွန်ကြည့်ပြီးတော့ထွက်တဲ့ခီးမျိုးတွေပို့ပြီးတော့ခက်စားလာပါလိမ့်မယ်ခီးသွွားလုပ်ငန်းတွေကလည်းအဲ့ဒီလိုခီးစဉ်မျိုးပို့ပြီးတော့ထွင်ဖို့လုပ်နေကြတာပါကာယောဂါဖြစ်တော့ပို့ပြီးတော့မြန်မြန်ဆန်ဆန်လုပ်ဖြစ်သွားကြပါတယ်ယောဂါအန္တရာယ်ကြီးချာမှာအလုပ်ဖြစ်မဲ့ခီးသွွားလုပ်ငန်းတွေလုပ်နိုင်ဖို့ကျွန်တော်တို့နီးလန်းရှာနေကြရမှာပါ
ကိုဗစ်ကာကွယ်ဆေးတွေရှိလာပြီးမို့ကာယောဂါဘေးကနေလွတ်ပြီးလို့ပြောနိုင်ချင်းရောက်ရင်တော့မှကာယောဂါကရက်ကနှစ်နဲ့ချီရှိနေအောင်မှာပါဒီလိုအခြေအနေချာမှာနိုင်ငံတကာခီးသွွားဧည့်သည်တွေယုံကြည်မှုအပြည့်နဲ့အရင်လိုခီးတွေထွက်နိုင်ကြအောင်ဆွဲဆောင်နိုင်ဖို့ခီးသွွားလုပ်ငန်းတွေအခုရဲကပြင်ဆင်စူးစမ်းနေကြပါတယ်ရှင်ကျွန်မဆုမြတ်မမအခုဆက်ပြီးကမ္ဘာတစ်လွှာကထူးခြားတဲ့သတင်းလေးတွေကိုတင်ပြပေးပါမယ်အီဂျစ်နိုင်ငံမှာအညောင်းညာတွေပြည်စီဖို့မွေးရွှင်တွေနဲ့နှိပ်တဲ့စပါတခုကိုစမ်းသစ်ဖွင့်လင်းထားပါတယ်။ပေရူးနိုင်ငံမှာတော့နတ်ဆရာတွေဟာလာမယ့်2021နှစ်သစ်အတွက်ကံကောင်းခြင်းတွေရဖို့သူတို့ရဲ့ရိုးရာဓလေ့အစဉ်လာတွေတိုင်းဆူတောင်းပေးနေကြပါတယ်။ဒီလိုကမ္ဘာတစ်လွှာထူးထူးခြားခြားသတင်းလေးတွေကိုကျမအလိမာနဲ့ကိုဝင်းခတ်မောင်တို့ကတင်ဆက်ပေးထားပါတယ်ရှင်။အီဂျစ်နိုင်ငံမျိုးတိုင်းကအပန်းဖြေစပါတခုမှာတော့အစ်စ်မြစ်တွေကြွက်သားနှာကျင်တာကိုတက်တာစီဖို့ထူးထူးခြားခြားနှိပ်ခံလို့ရတဲ့အနေရှိပါတယ်။အဲ့ဒီမှာအနှိမ့်ခံသူကိုမွေအရှင်တွေနဲ့နှိပ်ပေးတာပါလူတော်တော်များများအနေနဲ့ကတော့မွေတွေနဲ့နှိပ်ခံဖို့ဆိုတာမဖြစ်နိုင်ပါဘူးဒါမဲ့လည်းကိုင်ရိုမြို့တော်ကဒီစပါမှာဒီလိုမွေတွေနဲ့နှိပ်ပေးတဲ့နှီးကိုမိတ်ဆက်ပေးလိုက်လို့လူတွေမွေကြောက်တတ်တဲ့အစိတ်ပြေပြောက်ပြီးမွေနဲ့နှိပ်ခံရတာကိုပိုလက်ခံလာနိုင်ကြဖို့သူတို့ကမျှော်လင့်ပါတယ်ညောင်းညာတာတွေတက်တာစေဖို့မွေရှင်တွေကအနှိမ့်လာခံသူတွေရဲ့မျက်နှာနဲ့ကြောတွေပေါ်မှာရှော့တိုက်သွားပါတယ်မွေရှင်တွေနဲ့ဒီလိုမိနစ်30နှိပ်ခံမယ်ဆိုရင်ပထမဆုံးနှိပ်ခံတော့မဲ့သူရဲ့ကြောကိုစီလိမ့်ပေးပါရယ်ပြီးရင်တော့စပတ်ကြီးမှွေတွေဒါမှမဟုတ်အစိမ့်မရှိတဲ့မှွေအမျိုးအစားပေါင်း28မျိုးလောက်ကိုတုံးပြီးနှိပ်ပေးတာပါဒီမှွေတွေနဲ့နှိပ်ရင်ကြွက်သားနာရာတွေနဲ့အစိမ့်မြင့်ကြိုက်တာတွေကိုတက်တာစေတယ်လို့စပါပိုင်ရှင်ကဆိုပါရယ်သွေးလည်ပတ်အားကောင်းစေသလိုနာကျင်မှုကိုတိုက်ဖျက်ပေးတဲ့ဟော်မုန်းတွေကိုလည်းထုတ်ပေးတာပါဒါမှလည်းဒီမှွေရှင်တွေနဲ့နှိပ်ခံရတာမျိုးကနှလုံးမကောင်းသူတွေအသေးငယ်သူတွေတက်တော့လုံးဝအလုပ်ဖြစ်မှာမဟုတ်ပါဘူးရုရှားနိုင်ငံအရှေ့မြောက်ဘက်အော့မစ်မြို့မှာခရစ်မတ်နေ့အလွန်စနေတနင်္ဂနွေပိတ်ရက်တုန်းကအနောက်20ဒီဂရီဆယ်စီယက်ကျော်အထိအေးခဲနေတဲ့ရေတွေကိုအန်တုပြီးရေကူးခဲ့ကြတာပါဆိုင်ဗီးရီးယားနိုင်ငံသားတွေဖြစ်ပြီးဒီဇင်ဘာလကနေရေခဲတွေပြောတဲ့အချိန်မေလအထိသတင်းပတ်တိုင်းစန်တာဆောင်းအုပ်ထုတ်ဆောင်ထားတဲ့ဆောင်းရာသီရေကူးကလပ်အဖွဲ့ဝင်တွေအီရာတစ်မြစ်ကမ်းဆက်မှာလူစုကြတာထုံးစံပါပဲဒီလိုရေခဲရေတွေရေကူးတာဟာကိုခံအားကောင်းစေပြီးဘေးရောဂါမှမဝင်နိုင်အောင်ခန္ဓာကိုယ်ကကာကွယ်ပေးတယ်လို့သူတို့ကယုံကြည်ကြတာပါရေခဲရေတွေရေကူးပြီးရေကူးသမားတွေတက်လာတဲ့အခါတုံတုံရင်ရင်ဖြစ်နေကြတယ်လို့ထင်ရပေမဲ့သူတို့ရဲ့မျက်နှာမှာတော့အပြုံးတွေနဲ့နှစ်သက်ကူကာလမှာအချင်းချင်းဂုဏ်ပြုနေကြသလိုကျန်းမာဖို့ကိုလည်းဆူတောင်းပေးနေကြတာပါတပတ်ကို6ရက်ဖွင့်တဲ့ဒီရေကူးကလပ်မှာရေလာကူးသူပေါင်းကတော့100အထိရှိပါတယ်ဒီကလပ်ကို82နှစ်အရွယ်အက်ဖဂန်နဒီဇက်နောက1966ခုနှစ်မှာစတင်တည်ထောင်ခဲ့တာဖြစ်ပါတယ်ရှင်။မြစ်တကူမတိုင်ကဒီဇင်ဘာ29ရက်ပီရူးနိုင်ငံမြို့တော်လီမာမြို့လေကဆန်မာတင်ပလာဇာမှာနတ်ဆရာတွေစုံပြီးရိုးရာဓလေ့ဆူတောင်းတဲ့ပွဲကျင်းပခဲ့ကြပါတယ်။လာမယ့်နှစ်သစ်ရဲ့12လတာကာလအတွက်ကန်ချာမှာငွေဝင်ကောင်းဖို့ဆူတောင်းကြသလို2021ခုနှစ်မှာဖြစ်လာမယ့်အရာတွေကိုလည်းကြိုတင်ဟောကိန်းထုတ်ခဲ့ကြတာပါ။လာမယ့်နှစ်သစ်မှာကိုရိုနာဗိုင်းရပ်စ်ကိုကူးစက်မှုကလည်းဆုံးသက်တော့မယ်လို့သူတို့ကဟောပါတယ်။ကာကွယ်ဆေးကဗိုင်းရပ်စ်ကိုကာကွယ်ပေးနိုင်မှာဖြစ်တဲ့အတွက်2021မှာအရင်လိုပဲကမ္ဘာကြီးနေပြန်ကောင်းသွားမှာပါလို့နတ်ဆရာဂျေရိုအော့စ်ကိုကဆိုပါတယ်။နတ်ဆရာတွေထောက်ခံအားပေးတဲ့အမေရိကန်ရွေးကောက်ခံသမ္မတဂျိုးဘိုင်ဒန်စီကိုလည်းကောင်းချီးမေတ္တာတွေပို့သဖို့မိခိုးတွေနဲ့ပန်းတွေကိုပတ်ဖြန်းပေးနေတာပါ။ရွေးကောက်ခံသမ္မတဂျိုးဘိုင်ဒန်နဲ့မက္ကဆီကန်သမ္မတအန်ဒရီမန်နူအယ်လိုပက်စ်တို့လိုကမ္ဘာကောင်းဆောင်တွေရဲ့ဓာတ်ပုံတွေကိုနတ်ဆရာတွေကသူတို့ရိုးရာဓလေ့ဤတိုင်းအနေရကင်းမှန်းမှုတ်ခဲ့ကြပါတယ်။အဝိဆာကိုမြေပေါ်ခင်းသူ့ပုံမှာတော့ပန်းပွင့်ပတ်တွေတစ်သီးတွေအန်ဒရီယန်ပြောင်းမှုတွေဖြန့်ကျဲထားပြီးနတ်တိုးချိုကိုမှုတ်သူတို့ရိုးရာဓလေ့အစင်လာကိုလှုပ်ဆောင်ကြတာပါ။ပီရူးနိုင်ငံကနတ်ဆရာတွေဟာအမေရိကန်တောင်ပိုင်းမှာပေါက်လေရှိတဲ့ကိုကိုအရွက်တွေသုံးပြီးလက္ခဏာကြည့်တာဒါမှမဟုတ်ကောင်းတဲ့ကံကြမ္မာတွေဖြစ်ဖို့ကက်သလစ်သူတော်စင်တွေကိုပင့်ဖိတ်တာတွေလုပ်ကင်ပြီးဝင်ငွေရှာကြတာဖြစ်ပါတယ်ခင်ဗျာ။ကဲအခုတော့မချင်းမုံတင်ဆက်တဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်ပေးကြအောင်ပါခင်ဗျာဟုတ်ကဲ့ပါမချင်းမုံကအမေရိကန်ပြည်ထောင်စုမှာနေစဉ်၃လုံးပြောဆိုနေကြတဲ့အင်္ဂလိပ်စကားပြောပုံကိုသင်ပေးနေတာပါဒီတစ်ပတ်ဘယ်လိုအကြောင်းအရာမျိုးအတွက်အမေရိကန်အင်္ဂလိပ်စကားပြောကိုသင်ပေးထားတာလဲဆိုတာကိုကြည့်ကြရအောင်ပါရှင် So now the noun is also the could be the subject it is a subject so noun is name of a person it could be a person lutia animal tresa thing or event so we'll go over this as we
as we look at the examples. So a noun is a word that names a person, place, thing, idea, event. It is also one of the 8 parts of speech. No? Example, so in, man, city, book, courage. And nouns often follow words like a, an, and the. No? So an apple. So the apple is the noun, bandi, tabimet. An is before the apple. No, I ate an apple. So I ate an apple. So you know that apple is a noun because an is also before it. So I ate an apple, so in. I ate any apple, right? It's more common, right? I ate any apple. I ate the apple. The apple, so in. It's more like the tusana apple because you're picking it out, the. So we'll go over that later on. Okay, so find the nouns in the following sentences. The teacher told the student that a person should always be kind. What are the nouns? Siamaga, jangdago, okay, where are the nouns? The teacher, the student, a person. Perfect. Great, great job. Okay, now number 2. Let's go. People with perseverance will be successful in life. It's a little bit hard. Okay. People with perseverance will be successful in life. Okay, so dia pioni aro zwe shire lure ya anyereme aumimere. No? People, perseverance, and life. Okay, great job, you guys. Okay, number 3. I bought a new pen at the drugstore across the street. Nah? So there are 4 here. I bought a new pen at the drugstore across the street. Nah? Jimonga or Jimaga Boba Ateko di Seisaima Welaite e Seisainga Lunda Shelf. Okay. Y'all are so good. Okay, now Deku. Last one. The man said to the policeman that he had not seen the accident. So it's gonna be find the nouns and the pronouns, no? Right? Man, the man said to the policeman that he had not seen the accident. VOA မြန်မာပိုင်းရဲ့သတင်းဘက်ကွန် TV magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV season go Intel set 17 နဲ့ Mia set 3ကျွန်တော်တွေကနေတိုင်းည9နာရီမှာအစီအစဉ်သစ်တွေကိုထုတ်လွှင့်ပေးနေတာပါနောက်နေ့ညအစီအစဉ်သစ်မပြောင်းခင်အထိလဲအချိန်ချင်းထပ်ပြီးတော့ထုတ်လွှင့်ပေးနေပါတယ် VOA American အသံနဲ့ Radio နဲ့ရုပ်သံသင်ဆက်မှုတွေကို VOA မြန်မာ website အပြင် Facebook လူမှုကွန်ရက်နဲ့ YouTube website ပေါ်မှာလည်းနှာစင်ကြည့်ရှုနိုင်ပါတယ်ရှင် VOA TV magazine စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာအားလုံးရှင်လန်းချမ်းမြေပါစေရှင်